Jamaru Shangongani, Shangonangajapada Tagadu, YUFL, Culture Exchanges in Jemupalewe 2022 Akana Jimbari Tringu Tin Samapjabari, Shangonangajapada Tagadu, YUFL, Culture Exchanges in Jemupalewe 2022 Akanago, Shangonangajapada Tagadu Ring, Sulena Sashay and Nesatanaiguega Jimbari Lutiavari. Soba Kanago, Shangonai Tedaji, Soyapwe, Shangonai Tedaji Urejo, Shangonai Tedaji, Soyapwe, Zampe Pogumia, Tayon Tidima Eteromia, a two pizza tare Eteromia. Pamakajo Siaji, Tutia Pamakajo Siamajimia, Siaji Siamajimiane, Jana Jandumia, Tayo Javari, Akanama, Shangonai Tedaji, Soyapwe, Shangonai Tedaji Urejo, ma, pwe maska, Piojaya. ပညာရေးဖြင့်ခင်မီဖွံ့ဖြိုးတိုးတက်သောနိုင်ငံတော်ကြီးတည်ဆောက်ရန်ဟူဆိုရဲပညာရေးရဲ့ပန်းတိုင်းမြမပညာရေးမြမန်းချက်ဖြစ်တဲ့မြမောက်ကာလဖြစ်သောပညာခေတ်ရဲ့စိန်ခေါ်မှုကိုရင်ဆိုင်နိုင်တဲ့အစဉ်လေ့လာသင်ယူနေသောလူပေါင်းအဖွဲ့အစည်းကိုဖန်တီးပေးနိုင်တဲ့ပညာရေးစနစ်တစ်ခုဖြစ်တွန်းစေရန်အတွက်ပညာရေးဟာအခြေခံပဲဖြစ်ဖြစ်အစစ်မြေကဏ္ဍမှာပဲဖြစ်ဖြစ်တမျိုးသားလု
ကိုယ့်ရဲ့ကိုယ်သွေးမြင့်တက်စေမယ့် extracurricular activity, score, sport, restcraw, music တွေကိုပါလေ့ကျင့်သင်ယူစေလိုပါကြောင်းပြောကြားပါရယ်ဆက်လက်ပြီးဒုတိယပတ်မှာကကြိုဆရာမကြီးကအမှားစကားပြောကြားပြီးကျောင်းသားကျောင်းသူများမှာအစဉ်လာဝင့်ထယ် YUFL တခြင်းဖြစ်ဖော်ပြတင်ဆက်ပါရယ်ဆက်လက်ပြီးဘာသာစကားဌာနများရှိကျောင်းသားကျောင်းသူများမှာ cultural show အစီအစဉ်တင်ဆက်ကြပါရယ်ရန်ကုန်နိုင်ငံသားဘာသာတက္ကသိုလ်ရဲ့ cultural exchange 2022 ကျင်းပရခြင်းရည်ရွယ်ချက်မှာနိုင်ငံများအကြားရင်းကျေးမှုဖွယ်လှယ်နိုင်ရန် exchange ပြုလုပ်ရရင် quality participation အဆင့်ဖြင့်ဆောင်ရွက်ရန်လူတိုင်းပါဝင်၍ပျော်ရွှင်စရာစိတ်ပင်ပန်းမှုကိုအပန်းဖြေစေရန်ဖြစ်လို့ဒီပွဲရဲ့ဆောင်မုတ်လေးဖြစ်တဲ့ campus in the mood of a happy mood ဆိုတဲ့အတိုင်းပျော်ပျော်ရွှင်ရွှင်တက္ကသိုလ်ပရဝင်တွင်ဆိုတဲ့ခန်းစားမှုကိုအားလုံးရရှိစေမှာဖြစ်ကြောင်းသိရှိရပါတယ်ရှင်